ကိုချက်ဆန်းကျုပ်တို့ကတော့ဒါလေးကိုယုံကြည်လို့ဗုဒ္ဓဘာသာမလို့ပါနော်အသိရဲ့နမိတ်ရဲ့ဟုတ်လားတခိုင်လုံးရွှေရဲစကြည့်အောင်ဟုတ်ကဲ့ရှားပါဗျာဟေဖွဲ့စည်းထားတဲ့မြန်မာဆိုင်အစ်စ်ပါခင်ဗျာဟုတ်ပြီအဲ့တော့ဆိုင်တိုင်းဆိုင်ခိုင်းနေတော့တမိုင်းလိုက်မှာတိုင်းနေလူတိကြဘူးတူရိယာကဘာအစုတံပါပြီးနားဆိုင်ပါခင်ဗျာတက်ကတူမင်းသွေးကမြန်မာမှုခံထားဆိုတာဟုတ်တယ်ထတ်ချပါလေဦးမေဟေးဟာကတန်းထောင်းမင်းတို့စကားစီချင်းညာတုတ်တောက်ထိရပေါ့တယ်လို့ကဝိစရာတယောက်တက်ကတူမင်းသွေးတို့အပွဲသားဘေးရန်ခိုင်းဆိုင်ဝါဒနာရှင်များရှိလေကဘာအထိတုံသွားကိုမင်းသိရစာတိကုံဆိုတာပချင်းလေးဆိုကြည့်အောင်ဟုတ်ကဲ့နောက်ကအစိုးရညီမလေးထားပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ခိုင်ချင်းထဲထဲကြက်တုံညောထဲထဲကြိုက်တာထဲမလီတခိုင်လုံးရွှေကိုလက်ဖက်လောက်အောင်မရောက်တော့ဒူဆိုင်လက်ဖက်လောက်ကိုအာရုံမရောက်ကဲ့ကျေးဇူးတင်ပါတယ်များများวะအဲ့ဒါမှကြာကြာထိုင်နေမှာဟုတ်နော်အမဖြည်းဖြည်းနော်ရတယ်ကျုပ်တို့လည်းနည်းနည်းလေးပါဇက်လေးပါလို့နည်းနည်းချရည်တော့ကဲနောက်ကညီမလေးထတခိုင်လုံးရွှေဆိုတဲ့တချင်းကအထူးထူးငယ်နှစ်ဆိုတဲ့ပတ်ပြိုးကြီးထဲမှာပါတယ်ဟုတ်ကဲ့ကျွန်တော်ထွင်ထားတာမဟုတ်ပါဘူးအလင်းကားကျတော့ဘာဘဥဟံပါကျွန်တော်ရဲ့အဖိုးဆရာဖြစ်ပါတယ်နော်ဟုတ်ကဲ့ဥဟံပါကညီမလေးရှင်အဲ့အထူးထူးငယ်နှစ်ဆိုတဲ့ပတ်ပြိုးကြီးထဲမှာပါတဲ့အပိုက်လေးတစ်ပိုက်တခိုင်လုံးရွှေဆိုတဲ့အပိုက်လေးကိုတီးကွက်လောက်တာဟုတ်ကဲ့ဒါကနိုင်ငံကျော်ပြီးဂန္ဓဝင်မြောက်ဟုတ်ကဲ့တမိုင်းတွင်ဟုတ်တယ်ညီမလေးရှင်တယောက်တည်းဆိုစမ်းမဆိုတတ်တယ်နော်ကဲဆိုကြည့်အောင်တချင်းကြီးပေါ့နော်
တို့ကလည်းကျွန်တော်တို့မဆမ်းပါနဲ့တဲ့တယ်လို့ဆိုင်းဆန်းနော်ကြိုက်တယ်လို့ဆန်းကြိုက်တာနဲ့လာခဲ့ကြိုက်တဲ့ချိန်လာဆန်းဒါပေမဲ့တကောင်တနေ့တော့လာမဆန်းနဲ့မေးခတ်လိုက်မထားဘူးသူတို့ခလာလေးတွေတိုက်တက်တယ်ညတိုက်တက်တာကိုလိတ်ခံနေရအောင်နော်ဟုတ်လားကိုကျဆန်းဟာကြီးနဲ့ကြီးဒီနဲ့မောင်ဒီရဲ့လည်းကျွန်တော်တို့တာဝန်ကြီးပြီဟုတ်ပြီဟာဒီဘက်ကပမ္မဒီနဲ့လက်ဝင်းဒီဆန်းကြည့်အောင်မယ်သူတို့မှဟလားကျွန်တော်နောက်ကကပ်ပါမပါဆန်းကြည့်မယ်နော်ခရင်စားကြအောင်ကိုတင်ကျွန်တော်ကဟလာဒီဘာနဲ့သွားတူတော့ဆိုကာသမားများနားလည်အောင်ပြောရင်ခမရကဗရိတ်အုပ်ထားတယ်လို့ပဲဟုတ်ဟလာခမရဗရိတ်လှုပ်ပြီးမှကျုပ်ရှေ့ဆက်လို့ရမှာသွားစားမှာ